before ဝင်ကျွန်တော်ပုံဝင်နေပြောမယ်ဆိုလို့ရှင် Samsung ဘက်ကနေပြီးတော့ပဲစဉ်းစားပြီးတော့ review လုပ်ပေးထားတဲ့ဖုန်းလုံးလို့ပြောလို့ရှင်တော့ပို့ပြီးတော့မှန်လိမ့်မယ်ပေါ့နော်အားလုံးပဲမြန်လာပေါင်းနဲ့ပြည်သူကြပါစေ user review tech channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အဲဒီနေ့မှာဆိုလို့ရှင်တော့ကျွန်တော်ဖုန်းလုံးကို review လုပ်ပေးမယ်ပေါ့နော်အာ full review ပေါ့ဆိုတော့အရန်ကြာကြီးစမ်းထားတဲ့ဖုန်းတော့မဟုတ်ဘူးအဲကျွန်တော်စီကို review ယူနေရောက်လာတာတပတ်လောက်ပဲရှိရပါတော့ဆိုတော့တပတ်လောက်တွင်းမှာဒါကျွန်တော် review လုပ်ထားပေးတဲ့ဟာလေးကိုကျွန်တော်ပြန်ပြီး share လုပ်ပေးသွားမှာပေါ့နော်ဆိုတော့ဘာဖုန်းလဲဆိုလို့ရှိရင်တော့ Samsung မြန်မာကနေပြီးတော့ကျွန်တော်ပို့ပေးထားတဲ့ဒါ Samsung Galaxy A05s လေးကိုကျွန်တော် full review လုပ်ပေးမှာပေါ့နော်ဒီဖုန်းကဘာမှဖြစ်ချင်တဲ့ဖုန်းမဟုတ်ဘူးဒါတခါရေး video အစမှတွေကပြောလို့ရတယ်သူ့ရဲ့ပေးရတဲ့ဈေးတန်းမှာဒါပို့ရင်ပြောရမယ်ဆိုရင် price to performance ကဘလို့မှမတန်ဘူးပေါ့နော်ဒီဖုန်းဆိုလို့ရှိရင်ဒါ5သိန်းဝန်းကျင်ရှိတယ်5သိန်းဝန်းကျင်ဆိုတဲ့ပမာဏမှာရွေးချယ်လို့ကောင်းတဲ့ဖုန်းတွေမှာရိုက်တက်လို့မကောင်းဘူးဈေးကွက်ထဲမှာ0အနေထားမျိုးမှာဒီဖုန်းကိုဘာကိစ္စနဲ့ကျွန်တော်တို့က review ဆွဲထုတ်ပြီးတော့လုပ်ပေးရတာလဲဆိုတော့ तू ကကျတော့ तू သွားညင်တဲ့လမ်းကြောင်း तू ကတက်တက်ရှိပြီးသားပေါ့နော်ဆိုတော့အဲ့လမ်းကြောင်းလေးကိုကျွန်တော်ကလစ်ကနေလမ်းပြီးတော့မြင်လမ်းရတဲ့အတွက်ဒီနေ့မှာ review လုပ်ပေးရတယ်ဖြစ်တယ်ပေါ့နော်ဆိုတော့ review နဲ့ support လုပ်ပေးတဲ့ Samsung မြန်မာကိုလည်းကျွန်တော်ကကျေးဇူးအများကြီးတင်ပါတယ် video စပြောမယ်ဆိုတော့ကျွန်တော် video စမှပြောခဲ့သလိုပဲဒီဖုန်းကဘာမှဖြစ်ချင်တဲ့ဖုန်းမဟုတ်ဘူးအဲကြောင့်မလို့ဒီဖုန်းရဲ့ body build quality ကိုကြည့်မယ်ဆိုလို့ရှိရင်လည်းဘာမှမဖြစ်ချင်ဘူးညရှင်းရှင်းလေးပဲဆိုတော့ weight ကြီးကတော့မဟာကြီးလေးတယ်ဖုန်းကပေါ့ပေါ့ပေါ့လေးလို့ထင်ပြီးတော့ကောက်ကင်လိုက်မယ်ဆိုလို့ရှိရင်တော့ဖုန်းကတော်တော်လေးလေးတာကိုကျွန်တော်တို့သွားပြီးတော့တွေ့ရတယ်ဆိုတော့ဘယ်လောက်ထိလေးတာလဲဆိုလို့ရှိရင် 194 gram ထိသူကရှိတယ်ပေါ့နော်ဆိုတော့ glass ပဲလည်းမဟုတ်ဘူးဗျာ aluminum frame လည်းမဟုတ်ဘူး glass frame လည်းမဟုတ်ပဲねရိုးတန်း plastic bag နဲ့ plastic frame ဖြစ်နေတဲ့ဖုန်းတော့မှာဒီလောက်ထိလေးနေတာကြီးอ่ะအမှန်တမ်းပြောရမယ်ဆိုတော့တိတ်တော့အသေးပဲမရှိဘူးဒါပေမဲ့တစ်ဖက်ကပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်လည်းလက်ထက်မှာကန်ရတာလေးလေးပင်ပင်နဲ့ကြည်ကြည်လေးလေးရှိရယ်ဆိုတော့ခံစားချက်ခံစားရတယ်ဒီညမှာကျတော့ Samsung ရဲ့ဒီ big quality ကိုကျွန်တော်တို့ကတိတ်တော့ short တွေ့လို့မရဘူး Samsung ကဒါ major company ဖြစ်တယ်ဈေးကွက်ထဲမှာ giant ဖြစ်တာနဲ့အညီ big quality ကိုသူကကောင်းအောင်လုပ်ပေးထားတယ် short ထားတော့မှန်နေပြ plastic တွေနဲ့ short ထားတော့မှန်နေဒါပေမဲ့သူ့အထိုက်လျောက်ကောင်းအောင်တော့သူကလုပ်ထားပေးတယ်ဒါကဒီဘိုင်းပေါ့နော်တစ်ဖက်ကကျွန်တော်ဒီဘိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ Samsung ကဒီမျိုး segmentation တွေမှာမခွဲထားဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းသုံးရတာက Samsung ဖုန်းတွေကအခုတော့မှ design language တစ်ခုတည်းဖြစ်နေလို့တချို့တွေကသဘောကျတာရှိတယ်လို့တချို့တွေကသဘောမကျတာလည်းရှိတယ်ကျွန်တော်သာဆိုလို့ရှိရင်တော့ဒါသဘောမကျတဲ့ထင်မှာပါတယ်ဘာလို့လဲဆိုတော့ကိုကဈေးကြီးပေးဝယ်ထားတဲ့ဖုန်းလုံးကင်ထားပြီးတော့မှရိုးတန်းဒီတာမန် flash လောက်မဟုတ်တဲ့ဒီ5သိန်းဝန်းကျင်တော့ဖုန်းလုံးနဲ့ design segmentation မှာတွားတူနေတာကြီးကိုကျွန်တော်အသိသဘောမကျဘူးပေါ့နော်ဆိုတော့ကျွန်တော်တို့လူမျိုးတော်မှာသဘောကျတာနဲ့မကျတာနဲ့ရှိတဲ့အတွက်ဒီလိုမျိုးပေါ့နော် segmentation ခွဲထားတာကိုဒါကျွန်တော်ကတော့ဒီညမှာတော့ welcome ဖြစ်တယ်မဟုတ်လို့ဆိုသိန်း30ကျော်သိန်း30ကျော်40လောက်ပေးထားတဲ့ဖုန်းလုံးမှာလည်းဒီ design language ပဲပြီးတော့သိန်းဒီ5သိန်းပတ်ချလေဗျာဥပမာ4သိန်းလောက်ပဲသုံးရတဲ့ဖုန်းလုံးမှာလည်းဒီ design language ပဲဆိုလို့ရှိရင်တော့တိတ်တော့မဟုတ်သေးဘူးလို့ကျွန်တော်ကထင်တယ်ဒါကြောင့်မို့ဒီမှာသူ့ရဲ့ segmentation လောက်ထားတဲ့ file လေးကိုကျွန်တော်ကသဘောကျရတယ်လို့ကျွန်တော်ပြောချင်တာပေါ့နော်ဟုတ်ပြီဆိုလို့ရကျွန်တော်ပြန်သွားရမယ်ဆိုလို့ရှိရင်တော့ big quality ကမစိုးဘူးကောင်းတယ်မှာပါတယ်အနောက်ဘက်က design language ကတော့သူ့ရဲ့နောင်တော်ကြီးတွေလိုပဲဒီ camera လေးကထောင်ထားလေးမှာထားထားပေးတယ်ဒီပုံစံလေးပဲဘာမှတိတ်ထွေထူးပြောင်းလဲတော့မရှိဘူးလက်ထက်မှာကန်ရတာကဒါက plastic frame plastic bag ဖြစ်တဲ့အတွက်ကြည်ကြည်လေးရှိရဆိုရင်မှန်နေနေလေးလေးတယ်ပြီးတော့နည်းနည်းလေးတစ်ခါတည်းကြရင်တော့အစွန်းထွက်လေးကရှာတတလေးဖြစ်ပြီးတော့နည်းနည်းလေး chip looking ဖြစ်တယ်လို့တော့ခံစားရတဲ့ပိုင်းလေးတော့ရှိရပါတော့ပြီးအပေါ်နဲ့အောက်နဲ့မှာဆိုလို့ရှင်လည်းဒါချင်းထူကြီးတွေကိုကျွန်တော်တို့သွားပြီးတော့တွေ့ရမယ်ဒါဘေးပေါက်အနေထားပါတော့ဒါဘေးပေါက်အနေထားကိုကြည့်လိုက်မယ်ဆိုလို့ရှင်တန်းပြီးတော့တည်တာတခြားကပါလဲဆိုလို့ရှင်တော့ stereo speaker တော့မရဘူးသူက single down fire speaker တခုတည်းကိုပဲထည့်ထားပေးတယ်ဒီမှာလည်းဒါတန်းပြောလို့ရတယ် stereo speaker မဖြစ်ဘူးပါတော့အာဒီညမှာလည်းတခြားဈေးကွက်ထဲကကောင်းနေရှင်မျိုးရွေးမယ်ဆိုလို့ရှင်ရွေးချယ်စရာတော့တိတ်တော့မရှိဘူးပါတော့နောက်တစ်ပိုင်းဖြစ်တဲ့ display ဘက်ကိုသွားမယ်ဆိုလို့ရှိရင်တော့စစချင်းမြင်လိုက်ရကြတဲ့အတိတ်အဆင်မပြေတာဘာလဲဆိုရင်တော့သူ့ရဲ့အဲ့ဒီအပေါ်ကကြီးမားလာဆိုတော့ water drop notch ရှိပါတော့အဲလူမျိုးပါ2023ကုန်ကန်တော်နီးနေပါဒီလိုအနေထားမျိုးမှာ notch ရှိနေတော့မလုပ်ပါနဲ့တော့သိရမလားဒီ water drop notch ကိုမလုပ်နဲ့တော့ဒီနေရာလေးမှာဘာဖြစ်ပန်ရှိုးလေးလောက်လုပ်ပေးမယ်ဆိုရင်တော့မှကျွန်တော်ကသဘောကျတယ်အခု water drop notch ရှိနေတာကြတော့ဘလို့မောက်ကြည့်ရတာအဆင်မပြေဘူးပေါ့နော်ဆိုတော့အဲ့ဒီဘိုင်းမှာလည်းဒီဘိုင်းနောက်ထပ်ဒီဘိုင်းကဘာလဲဆိုလို့ရှိရင်တော့display ရဲ့ resolution ဘိုင်းပေါ့နော် 1080p ပြီးတော့ဖြစ်လာတယ်ဒါပေမဲ့ IPS LCD ကိုမှ 60Hz မဟုတ်ဘဲနဲ့ 90Hz ကိုထည့်ထားပေးတယ်ပေါ့နော်အဲဆိုတော့ကျွန်တော်စီရောက်လာတဲ့ unit ကဒါ 90Hz ပဲတုံးဝကလည်းသူ့ဟာနဲ့သူမြန်တဲ့တော့မြန်တယ်ဒါပေမဲ့ကျွန်တော်လေ setting နန်းမှာတွားချရတယ်ကျွန်တော်မျက်စိရှမ်းလို့လာမသိဘူး
60 hertz နဲ့ 90 hertz နဲ့ကိုပြောင်းလို့ရတဲ့ဟာကိုကျွန်တော်ရှာမတွေ့ခဲ့ဘူးပေါ့နော်အဲ့ဒီအပိုင်းလေးတစ်ပိုင်းကိုတော့ကျွန်တော်ဒါရှာပြီးမတွေ့ခဲ့တာတွေတော့ရှိတယ်အဲ့ဆိုတော့ဒါကျွန်တော်ပဲမျက်စိချန်တာလားတကယ်ပဲ 90 hertz ပဲအမြဲတမ်းဖွင့်ထားရမှာလား 60 hertz ကိုမရဘူးလားဒါတော့ကျွန်တော်လည်းသေချာမသိဘူးလို့ပဲပြောရမှာပေါ့နော် IPS LCD ကတော့ပုံစံပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီမျိုး AMOLED display ကြီးနေကြလူဆိုလို့ရှိရင်တော့သူ့ရဲ့ display ကဘလို့မှကိုအဆင်ပြေတယ်လို့မခံစားရဘူးတော်တော်လေးကို chip looking ဖြစ်တယ်လို့ခံစားရတယ်ပြီးတော့နဖူးစည်းရတဲ့ကြီးသလိုချင်းရတဲ့အထူကြီးပဲပေါ့နော်ဘေးပေါင်နေရာလည်းအမှထပ်ပြီးတော့ထူနေသေးတယ်ဒီလိုနေထားမျိုးတွေကြောင့်အဲဒီဖုန်းရဲ့ display ကြည့်လိုက်မှဆိုလို့ရှိရင်တော့ဘလို့မှောက်ဆွဲမှတ်ဖွယ်ကောင်းပြီးတော့ဆွဲဆောင်မှုရှိနေတယ်လို့ကျွန်တော်ကတော့မထင်ဘူးပေါ့နော်ဆက်ပြီးတော့ပြောချင်တာကတော့သူ့ရဲ့ battery ပိုင်းပေါ့ဒီလိုဖုန်းကြီးမျိုးမှာကအကုန်လုံးတည်ကြတဲ့အတိုင်းပဲ battery ကိုသူတို့ကအဓိကအားထားတယ်အဲကြောင့်မလို့ battery ဆိုလို့ရှိရင်လည်းသူက heavy ထည့်ပေးတယ်ပေါ့နော် 5000 mAh ကိုသူကထည့်ထားပေးတယ်ပြီးတော့ဒီ 25 watt fast charge ရတယ်ပေါ့နော်အဲ့တော့ဒီဖုန်းမှာဆိုလို့ရှိရင်လည်းဒါ 25 watt fast charge ရတယ်ဆိုရင်မဲ့ 25 watt ကျိုးပဲပါတာခေါင်းမပါဘူးဆိုတော့ခေါင်းကပြန်ပြီးတော့ဝင်ရမယ်ဒီလိုမျိုးအပိုင်းတွေမှာပါ light short တာကျတော့လည်းတိတ်တော့လည်းမဟုတ်သေးဘူးလို့ကျွန်တော်ကထင်တာပဲဒီလိုမျိုး entry lock ဖြစ်တဲ့ဖုန်းလုံးမှာတော့ charging cable နဲ့ charging ခေါင်းလေးကတော့ထည့်ပေးသင့်တယ်လို့ကျွန်တော်ကတော့ထင်တယ်ဒါကတော့တစ်ပိုင်းပေါ့နော်အဲ့ဆို battery ကတော့ဘယ်လိုနေလဲဆိုလို့ရှိရင်တော့ခံတာပေါ့ battery share ယူခံတယ်ဒီလိုဖုန်းကြီးကအဓိကအားဖြင့်တော့ battery ကိုတော်တော်လေးကိုအားထားတာဖြစ်တဲ့အတွက်သူရဲ့9000 mAh ကတာမန်ထက်ကိုပိုခံတယ်လို့ပြောလို့ရတာပေါ့နော်အကြောင်းမလို့သူရဲ့ display ဆိုလို့ရှိရင်လမ်းဒါတော်လေးကိုခံတာကိုကျွန်တော်တို့သွားပြီးတော့တွေ့ရတယ်ဒါလည်းဒါ battery ကိုခံခြင်းတပဖြစ်နေတဲ့လူတွေတော်လေးကိုအဆင်ပြေလို့ပြောလို့ရတာပေါ့နော် 25 watt နဲ့ပြန်သွင်းမယ်ဆိုလို့ရှိရင်တော့သူရဲ့9000 mAh ကိုသွင်းမယ်ဆိုရင်တော့0 to 100ကိုဒါကျွန်တော်သွင်းကြည့်တော့ဆိုရင်တော့တနာရီနဲ့မိနစ်40ဝန်းကျင်တော့ကြာတယ်နည်းနည်းလေးကြာတဲ့အထက်မှာတော့ပါတယ်ပေါ့နော်ဘာဖြစ်ဖြစ်ဒီလိုဖုန်းမျိုးတွေကလည်းအများကြီးအသွင်းနေကြမလို့ပဲနဲ့ရမန်ကမှထားပြီးတော့တွင်းပြီးတော့တောင်းအောင်ဖုန်းတွေဖြစ်တဲ့အတွက်ဒီညမှာလည်းအဆင်ပြေတယ်လို့ပြောလို့ရတာပေါ့နော်ပြီးတော့ဒီဖုန်းအဓိက run ထားပေးတဲ့ SoC Snapdragon 680ကိုတုံးထားပေးတယ် Exynos တွေပါတယ်မဟုတ်ဘူး Dimensity တွေလည်းမဟုတ်ဘူးပေါ့နော် Snapdragon 680ကိုတုံးထားပေးတယ်ကျွန်တော်စိတ်ပဲထင်လို့လားမသိဘူးဒီဖုန်းမှာတုံးထားတဲ့ Snapdragon 680ကတာမန်ထက်ပိုလေးနေတယ်ပိုပြီးတော့တုံးလို့မကောင်းဆိုတဲ့ခံစားချက်မျိုးတော်တော်လေးကိုခံစားရတယ်ပေါ့နော်ဟို app အဝင်ထွက်တွေမှာဆာနည်းနည်းလေးစိတ်ရှည်ပြီးတော့စောင့်ရတဲ့အပိုင်းတွေရှိတယ်ဗျာအဲဆိုတော့ Dimensity လောက်တုံးပြလိုက်မယ်ဆိုရင်ရောပုံမကောင်းနိုင်ဘူးလားပေါ့နော်ဒါပေမဲ့တခုကြည့်ရ Samsung ကကျတော့သူ့ရဲ့ကိုယ်ပိုင် chipset ဖြစ်တဲ့ Exynos ကိုတုံးရင်တုံးမတုံးဆိုလို့ရှိရင် Snapdragon ကိုတုံးတာဖြစ်တဲ့အတွက်ဒါမှလည်း Exynos ကိုမတုံးတော့ဘဲနဲ့ Snapdragon ကိုတုံးပြထားရလို့ကျွန်တော်ထင်တယ်အဲ့လိုမျိုးပေါ့နော်သူ့ရဲ့ performance နဲ့သူ့ရဲ့ phone battery နဲ့သူ့ဟာနဲ့သူဟာလိုက်တယ်ဒါပေမဲ့ပေးရတဲ့ဈေးနဲ့ပြန်ချိန်ထိုးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တိတ်ပြီးတော့မလိုက်တော့ဘူးဆိုတဲ့အနေထားပြန်ဖြစ်သွားပြန်ရောပေါ့နော်အဲဆိုတော့ကျွန်တော်ပြောလာတဲ့အထက်မှာလည်းအကုန်လုံးသိထားမိပါအောင်ကောင်းလိုက်မကောင်းလိုက်ကောင်းလိုက်မကောင်းလိုက်အဲ့လိုပုံစံမျိုးတွေဖြစ်နေတာဆိုတော့လေဆက်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းရဲ့ကင်မရာဘိုင်းမှာဆိုလို့ရှိရင်တော့သူက main camera က 50 megapixel ကိုထည့်ထားပေးတယ်ကင်မရာအနေထားကဘယ်လိုနေလဲဆိုလို့ရှိရင်တော့ make up တွေမပြင်ထားဘူးဗျာ over saturated တွေလုံးမပြည့်ဘူးရိုက်လိုက်လို့ရှိရင်အဲ့ဒီရိုက်လိုက်တဲ့ပုံတိုင်းမျိုးထွက်လာတယ်ဆိုတော့ကျွန်တော်တော့ဒီဈေးထဲမှာလောက်ပဲရမယ်လို့ထင်တယ်နည်းနည်းလေးပေါ့နော်လှတာပါတာလေးမှကြိုက်တယ်နည်းနည်းလေးမိတ်ကပ်ဖို့ထားတာလေးကိုသဘောကျတယ်နည်းနည်းလေးပို့ပြီးတော့ကင်မရာကောင်းတာလေးကိုလိုချင်တယ်ဆိုတော့တခြားဟာလေးကိုရွေးมาရလိမ့်မယ်အဲ့တော့ဒီကင်မရာဘိုင်းမှာလည်းဘာဖြစ်လို့ဖြစ်ချင်မှန်းတော့မသိဘူးသူ segmentation မှာဆိုလို့ရှိရင်တော့မစိုးဆိုမဲ့တစ်ဖက်ကပြန်ပြီးတော့ change ကြည့်မှန်းဆိုလို့ရှိရင်ကြတော့လေနည်းနည်းလေးခုမြောက်ဒီမြောက်ဖြစ်နေတယ်ဆိုတော့အပိုင်းလေးတစ်ပိုင်းမှာတော့ထပ်ပြီးတော့ရှိရပါတော့နော်ဆိုတော့ဟုတ်ပြီ over all rounder ပြန်ပြောမယ်ပေါ့နော်ဆိုတော့ over all rounder ပြန်ပြောရမယ့်အချိန်တော့ရောက်လာပြီဒီလိုအနေထားမျိုးမှာဒီဖုန်းကရွေးချယ်တင်လာလို့ကျွန်တော်မေးမယ်ဆိုလို့ရှိရင်ကတော့ဈေးကနည်းနည်းလေးများနေရဗျ။ဈေးကနည်းနည်းလေးများနေဆိုတဲ့အနေထားမှာကျွန်တော်ဒီဗီဒီယိုရိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒီဖုန်းရဲ့ဈေးက5သိန်းပတ်ချာလေးလောက်မှာရှိရပါတော့။ဆိုတော့ Samsung ရဲ့ A line နဲ့ကူမှအနည်းဆုံး entry series မှာအရင်တော့ထက်စားလို့ရှိရင်အများကြီးပိုကောင်းလာတဲ့ 1080p display တွေနော်ဒါပြီးလို့ရှိရင် IPS LCD တွေ 90 hertz တွေဒီလိုမျိုးတွေပါလာတာနဲ့တင် Samsung ကတော့သူအနေနဲ့အဆင်ပြေတယ်ပြီးတချို့တွေကလည်းရှိရဲ့ဗျအဲ့လိုမျိုးပေါ့နော် brand မှာတုံးညင်တဲ့တွေလည်းရှိတယ်ဒါ Samsung ဖြစ်ရမယ် Android ပဲဖြစ်ပါဖြစ်ဖြစ်ဒီဈေးထဲမှာတခြားကမရွေးဘူး Samsung ဖြစ်ရင်ပြီးရော One UI လေးရဲ့ smooth ဖြစ်တာတွေ optimization ကောင်းတာတွေဒါမျိုးတွေပို့ပြီးတော့သဘောကျတဲ့သူဆိုလို့ရှိရင်တော့ဒီ Samsung ကရွေးချယ်တဲ့ထင်မှာပါတယ်အဲ့လိုမဟုတ်ဘဲနဲ့နည်းနည်းလေးပေါ့နော် price to performance ကိုလည်းပို့ကြည့်ရဲ့အဲ့ပြီးလို့ရှိရင် over all rounder မှာတော်တော်များကောင်းတာပို့ပြီးတော့သဘောကျတယ်ဆိုလို့ရှိရင်တော့ဒီဖုန်းလေးကိုမရွေးဘဲနဲ့ကြော်သွားလို့ရတယ်။ဒါပေမဲ့သူ့ရဲ့ Samsung ဘက်ကအမြင်တစ်ခုတည်းနဲ့ကြည့်မယ်ဆိုလို့ရှိရင် brand ဖြစ်နေတာ one UI ဖြစ်နေတာနဲ့တင်ကောင်ကတော်တော်လေးကို fine နေပြီလို့ပြောလို့ရတာပေါ့နော်။ဆိုတော့
ကျွန်တော်ခုနပြောသွားတဲ့အထက်မှာလည်းအဖြေရပါပါပါပြီ။ဆိုတော့အဲ့လိုမျိုးလူတွေအတွက်က Samsung ကိုရွေးအဲ့လိုမဟုတ်တဲ့သူတွေအတွက်ကတော့တခြားကိုရွေးလို့ပြောရနေပဲ။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုမယ်ဆိုလို့ရှင်တော့ VPN လေးခံပြီးတော့ကြည့်ရှုဖို့အတွက်ကျွန်တော်မြစ်တာရခံကြပါတယ်။ဆိုတော့ကြည့်ရှုပေးကြတဲ့အတူတူတယောက်ချင်းစင်တာကိုကျေးဇူးများတင်ပါတယ်။ကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်နေဆုံးကြတာပေါ့။